အားလုံးမင်္ဂလာပါရှင် Homemade Electronic ကနေကြိုဆိုပါရစေ။အခုနောက်ပိုင်းမှာ Asian Mart တွေကြားထဲမှာပို့ပြီးတော့ရေပန်းစားလာနေတဲ့ Air Fryer လေးတွေကမှ UME Max Air Fryer လေးအကြောင်းကိုဒီဗီဒီယိုလေးမှာပြပြပေးသွားမှာဖြစ်ပါတယ်။ UME Air Fryer ရဲ့ထူးခြားချက်ကတော့သူက Air Fryer တည်တံ့နေမဟုတ်ပါဘူး။ Oven ကိုပါတွဲပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်။ပြီးတော့ size အနေနဲ့က12 liter အထိဖြစ်တဲ့အတွက်အသုံးပြုတဲ့အခါမှာစိုက်သေးလို့မလို့ပေါ့နော်ခက်ကြီးကြီးရှာနေတယ်အခါတလေ air fryer တွေကျ12 liter အထိဆိုရင်ရှာရတာအရင်ခက်တယ်ဆိုတဲ့သူတွေအတွက်ဒါလေးက okay စီမှာဖြစ်ပါတယ်သူ့ရဲ့ function တွေအနေနဲ့ဆိုလို့ရှိရင်တော်တော်လေးအစုံလင်ပါတယ်သူက function ကို16ခုထိ auto menu ပါတယ်ပြီးတော့အထဲမှာဆိုလို့ရှိရင်လည်းပါတဲ့ဒီ band လေးတွေကဒါက oven style လေးဖြစ်သွားတဲ့အတွက်အသားကင်တွေသုံးဖို့ဒီလိုမျိုးတစိုးလေးပါမယ်ဒါကတော့မုတ်ကင်တဲ့အခါမှာအသုံးပြုဖို့အတွက်မုတ်နေထည့်တဲ့အခါမှာအသုံးပြုဖို့အတွက် band လေးပါမယ်ဒါကတော့သူ့ရဲ့လက်ကင်ပြီးရင်တော့ဒါကတော့ air fryer အနေနဲ့အသုံးပြုတဲ့အခါမှာသုံးနိုင်ဖို့စီခံဒီအပေါ်ကစကားလေးပါအောက်ကတော့စီခံဘန်းလေးဖြစ်ပါတယ်အဲ့တော့ဒါကသူ့ရဲ့အတွင်းအနေထားလေးပါအဲ့တော့ menu လေးကိုတစ်ချက်ရှင်းပြပေးချင်ပါတယ်ဒီမှာဆိုလို့ရှိရင်တော့ power button လေးရှိမယ်ဒီအပေါ်ကregistry ကတော့အထဲကခုနကပြထားတဲ့ဒီပေါ့နော်အကင်တစိုးလေးကို auto rotate လုပ်စေဖို့အတွက်ဆိုရင်ဒီ function လေးကိုအသုံးပြုတယ်ပေါ့နော်ဒီမှာတော့ timer တွေ preset timer ချိန်လို့ရမယ်ဒီဘက်ကတော့အချိန်ရိုးရိုးတာမဲ့အချိန်ရယ်ပြီးတော့ menu ရယ် temperature အတိုးလျှော့တွေရယ်အသုံးပြုလို့ရပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင်တော့ menu ကအလုံးပေါင်းက16ခုပါတယ်ပေါ့နော်ဒီထဲမှာထူးခြားတာကတော့ကျမတို့တွေခုနောက်ပိုင်းမှာအရန်သုံးကြတဲ့6ခံတဲ့အခါမှာအပြင်မှာ6ခံကြမလို့ပဲနဲ့ဒီမှာ dehydrate ဆိုတဲ့ function လေးပါတယ်ဒါကြောင့်မို့လို့ဒီထဲမှာတချို့အသီးနှံတွေကိုလုံးဝဟိုပေါ့နော်ကြောတာလော်တာမဟုတ်ဘူးအ6ခံခြင်းနေဆိုတော့ဒီမှာထည့်သုံးလို့ရတယ်ပြီးရင်ဒီမှာတော့တခြား function တွေအများကြီးပါတယ်အဲ့တော့ဒီအဓိကတော့စီစဉ်ကြော်အစားအစာတွေဖြစ်တဲ့အသားငါးတွေကြော်တဲ့အခါပစုံတွေကြော်တဲ့အခါနောက်ကြက်တောင်မန်တွေတို့ဒါတွေအာလူချောင်းကြော်တွေကြော်တဲ့အခါမှာအသုံးပြုနိုင်မယ်ဒီမှာငါဒီမှာအသီးနှံပြီးရင်တော့ပြောင်းမှုပေါက်ပါပြီးရင်တော့ချက်ကင်အသုံးပြုတဲ့အခါဒီမှာဆိုလို့ရှိရင် cake function ပါမယ်pizza function တွေပါမယ်အများကြီးပဲပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်အစုံသုံးလို့ရတယ်ဒီ set တစ်လုံးနဲ့ပေါင်မုတ်ကင်တာတွေလုံးမလားမုံဖုတ်တာလုံးမလား air fryer အစားထိုးအသုံးပြုတဲ့အခါမှာလည်းသုံးနိုင်မှာဖြစ်တဲ့အတွက်ဒီတစ်လုံးရှိုံနဲ့တော်တော်လေးအဆင်ပြေနေမှာဖြစ်ပါတယ်အဲ့တော့ UME Max လေးကကျမတို့စီမှာဆိုလို့ရှိရင်လည်းတီ60တွေရောတခြားပြီးဖို့ကြောင့်တော့ပစ္စည်းတွေအများကြီးမှာ quality လည်းကောင်းပြီးတော့နာမည်လည်းရှိတဲ့ brand လေးဖြစ်တဲ့အတွက်သိချလက်ချလေးနဲ့အသုံးပြုနိုင်မှာဖြစ်ပါတယ်အဲ့တော့ဒါသူ့ရဲ့အတွင်းသားနာလေးကိုတစ်ချက်ပြန်ပြပေးချင်ပါတယ်ရှင်ဒါအပေါ်ဘက်မှာဆိုလော့လေးပါမယ်ဒါသူ့ရဲ့အတွင်းသားလေးက steel ဒီလိုမျိုးလေးနဲ့ပြုလုပ်ထားတာဖြစ်ပါတယ်ဒါအပေါ်ဘက်ရဲ့သူ့ရဲ့ body သားပေါ့နော် body သားကလည်းဒီလိုမျိုး fiber quality အကောင်းလေးနဲ့လုပ်ထားတယ်ဒါကလေထွက်ပေါက်လေးပေါ့နော်ပြီးတော့ UME Air Fryer လေးကိုလိုအပ်လို့မှာယူခြင်းနဲ့ဆိုရင်တော့ Homemade Electronic ရဲ့ Facebook TikTok hotline တွေကနေတစ်ဆင့်ဆက်သွယ်ပြီးတော့မှာယူနိုင်ပါတယ်ရှင်